က်တွေ့လေကိုဗစ်ကိုနိုင်ငံရေးပုံစံတွင်းကြတာကြီးများလာတာပေါ့လေသူတို့ကတော့ politicize ဆိုတယ်ခေါ်တာပေါ့ဒီကာယောဂါကိုအဲ့တော့အခုလောလောဆယ်လေဒီပြဿနာတော်တော်လေးပွားထနေတယ်ကိုဗစ်စကလေးကလည်းဒီလိုပြဿနာမျိုးဖြစ်လာအောင်လုပ်ခဲ့ကြတယ်ဒါပေမဲ့သဘာဝအားဖြင့်ပြန်ကြည့်ရင်ကာယောဂါပေါ့လေကာယောဂါဆိုတာမျက်စိနဲ့မမြင်ရတဲ့ကဘာမီးလောင်တာပဲအဲ့တော့မျက်စိနဲ့ပဲကြမ်းမှမြင်ရလဲဆိုယောဂအတက်တန်ဖြစ်မှတေးသွားမှမြင်ရတယ်သို့သောအခုတကဘာလုံးမှာလူတန်ပေါင်း600 900လောက်ကူးဆက်နေပြီကဘာလူဦးရေ7ပုံ2ပုံနီးပါတကယ်ကြတော့ကူးဆက်နေပြီဒါကိုယောဂပူကဗိုင်းရပwithတဲ့ကြောင့်မမြင်ရဘူးမမြင်ရတဲ့ကြောင့်မလို့လူတွေကဒီယောဂဖြစ်လာတဲ့အပေါ်မှာဟိုမီးလောင်တာကမှလောင်နေတဲ့မီးကိုမြင်ရပြီးတော့ငြိမ့်ငြိမ့်ပဲပြေးရှင်ပြေးမယ်အခုကြတော့ဒီ virus ပြက်နေတာဟိုတရဲလိုပဲဖြစ်တယ်ကဘာကြီးကတရဲ၆ခန်းမမြင်ရတဲ့အန္တရာယ်ရှိနေတော့ဒါပေမဲ့လူတွေရဲ့အကျင့်ကဒီတိုင်းပဲတွားကြတာတွေ့ရတယ်ကဘာမီးလောင်တားကောင်ခြာနေဆိုတာလိုပဲအဲ့တော့ဒီလိုကိုဗစ်ကပ်ရောဂါကဘာမီးဖြစ်နေတဲ့အချိန်မှာလူတွေဟာတင်းနဲ့တင်းနဲ့မြစ်တာမထားနိုင်တော့ဘူးကိုကြိုးစီပါကာကွယ်တယ်ဒါအပြင်ဒီသူတပားကိုပျက်စီးစီခြင်းနဲ့ဆန္ဒတွေကပို့ပို့ပြီးတော့ထင်ရှားလာတယ်အဲ့တော့ဒီတက်ကိုတယောက်လည်းပဲအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစီဆိုပေမဲ့တက်ကိုတယောက်ပုံချနေကြတယ်ဒီယောဂဖြစ်လာတာဘယ်သူကြောင့်ဘယ်သူကြောင့်အဲ့လိုပဲဒီဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစီဆိုပေမဲ့တက်ကိုတယောက်ဘေးဒုက္ခဖြစ်အောင်လုပ်နေကြတာကိုတွေ့နေမှာအဲ့တော့ဒီမေတ္တာတုတ်လာကျင့်စဉ်မျိုးမကျင့်နိုင်တဲ့ကဘာကြီးဟာဒီတဲ့ပိုးပြီးတော့ဆိုးရတဲ့ပြဿနာတွေကိုတွေ့လာမှာပဲဖြစ်ပါတယ်အဲ့တော့လောလောဆယ်ဘာကြောင့်ဖြစ်နေသလဲဆိုတဲ့အခါကျတော့အခုဆိုရင်ကိုဗစ်ဟာတရုတ်ပြည်ကနေစပြီးတော့တရုတ်ပြည်ထဲကိုတစ်ပတ်ပြန်လှည့်ဝင်နေပြီပြန်လှည့်ဝင်နေတာလည်းအခုမှမပေါ့တော်တော်ကြာပါပြီဒါပေမဲ့စဖြစ်တုန်းကဝူဟာမှာစဖြစ်တုန်းကတင်းကျပ်စွာထိ ंछ ုံနိုင်ခဲ့တယ်တရုတ်ပြည်မှာတရုတ်ပြည်မှာထိ ंछ ုံနိုင်ခဲ့ပေမဲ့ဒီဝူဟာနေပြီးလွတ်ထွက်သွားတဲ့ virus ပိုးကြီးဟာလူတွေနဲ့အတူတူကမ္ဘာကိုပြန့်သွားခဲ့တယ်အဲ့တော့တရုတ်ပြည်ကိုပြန်ဝင်လာတဲ့အခါမှာလေရိုးရိုးဒီ covid-19 ကနိုင်တယ်ဒါပေမဲ့အခုနောက်ဆုံးက omicron ကသူကကာကွယ်ဆေးတွေကိုလည်းကျော်သွားနိုင်တယ်လူတွေအခုခံမှုစနစ်ကိုလည်းကျော်လာနိုင်တဲ့အတွက်ကြောင့်အခုဆိုရင်ကမ္ဘာမှာတရုတ်နိုင်ငံနဲ့မဟုတ်ဂျပန်နိုင်ငံလိုနိုင်ငံမျိုးမှာလည်းအခုအသေးပြောက်တည်းတော်တော်ကိုများလာပြီကိုရီးယားလည်းဒီတိုင်းပဲအမေရိကန်မှာတော့တော်တော်ကိုဆူဆူရောပါကြုံတွေ့နေရတယ်အဲ့တော့ဒါဒီမှာစက်တနာကိုကိုယ့်ဘာသာကိုလွယ်လွယ်ကူမဖြေရှင်းမဲ့နဲ့တခြားနိုင်ငံတွေမှာတော့ဒီလိုဖြစ်နေပြီဆိုပြီးတော့ချက်ကားပြီးတော့အဖြစ်ဖို့လာတဲ့အခါမှာနောက်ဆုံးဒီနိုင်ငံတွေရဲ့စွန့်ရည်ကိုပါတိကျပျက်စီးအောင်လှုပ်လာတဲ့အထိဒါဖိအားပေးလာတာတွေလည်းတွေ့ရတယ်နောက်တစ်ခုကတော့ကဘာအဖွဲ့အစည်းတွေကလည်းပဲဒီနေရာမှာရပ်တည်မှုအနေနဲ့အနှဲငယ်ဖက်လိုက်နေတဲ့ဟာတွေလည်းတွေ့နေတယ်ဒါတွေအကုန်လုံးဟာခြုံလိုက်တဲ့အခါကျတော့နိုင်ငံရေးထဲဆွဲသွင်းလာတဲ့သဘောမျိုးရှိပြီးတော့အခုဆိုရင်ထိတ်တိုက်ဖြစ်တဲ့အင်အားကြီးနှစ်နိုင်ငံကတော့အမေရိကန်နဲ့တရုတ်နိုင်ငံပဲဖြစ်ပါတယ်။ပြီးတဲ့အခါကျတော့ဒီအင်အားကြီးနှစ်နိုင်ငံကိုမီးလောင်ရာပစ်နေတဲ့လေရတော့မီဒီယာပဲဖြစ်ပါတယ်။အဲ့တော့မီဒီယာတွေရဲ့တာဝန်ခံမှုတာဝန်ယူမှုကျင်းပြီးတာဝန်မဲ့တဲ့သတင်းအချက်လက်တွေကြောင့်ကိုဗစ်ကပ်ရောဂါကြီးဟာပိုဆိုးတယ်လို့နိုင်ငံတကာမှလည်းသုံးသပ်နေတာကိုတွေ့နေပါတယ်။ဒါအခြေခံအချက်လက်အနေနဲ့နိုင်ငံရေးဟာကိုဗစ်နဲ့လာပြီးပတ်သက်နေတဲ့အတွက်ကြောင့်ဒီလိုတွေဖြစ်နေတယ်ဆိုတော့နမူနာအဖြစ်ပြောခြင်းပဲဖြစ်ပါတယ်